တဲ괴부မင်းကလှတာလားမလှတာလားမင်းမျက်နာလေးအမြဲပြုံးရွှင်လှပနေတာကွာတမျိုးလေးမတဲ괴부သူကျွန်တော်ကိုသတိထားမိလားသတိမထားမိဘူးလားကျွန်တော်ချစ်တယ်လို့သူရောကျွန်တော်ကိုချစ်လားမချစ်လားမသေးကွယ်ဘူးဘာပဲဟုတ်နည်းနည်းတော့တဲတဲကွယ်ကွယ်ဖြစ်အောင်ကျွန်တော်သူ့ကိုချစ်ရေးဆိုဖို့ဆုံးဖြတ်လိုက်ပြီမသေးကွယ်ဘူးဘလို့စရမလဲခင်နဲ့အညီ Facebook မှာသူ့ကိုရှာပြီး friend request လို့အပြင်မှာဒိတ်ရမလားဒါမှမဟုတ်ရှေ့ရှေ့တုန်းကလို့သူသွားတက်လာတက်တဲ့နေရာကဆောက်စားလိုက်ပေးရမလားမိုးကအုံနေလိုက်တာမိုးရွာမလားမသိအဲ့တော့ထီးကယူသွားမှာလားမယူသွားရဘူးလားမသေးခွဲဘူးတော်သေးတာပေါ့ဘာပဲဟိုထီးယူလာမိပြီလို့ဒီနေ့မှမိုးကလည်းတဲလိုက်တာကွယ်ဟာသူမှချက်သူရှိနေတာလားထင်တော့ထင်ပါတယ်တော်ရုံဆိုငါ့ကိုတတိထားမိမှာပေါ့လို့ဘာပဲဟုတ်ဟုတ်ရေးလာတဲ့စာတော့ပေးခဲ့ပြီအနည်းဆုံးတော့ကျွန်တော်ရဲ့ခံစားချက်ကိုသူတိသွားရတာပေါ့သူတိသွားပြီးခုတွဲနေတဲ့သူနဲ့ကျွန်တော်နဲ့ဘသူ့ကိုရွေးမလဲနည်းနည်းပါးပါးစဉ်းစားလို့ရတာပေါ့နော်သူကျွန်တော်ကိုဖုန်းဆက်လာမလား Facebook ကပဲလာဟိုင်းမလားမတဲကွယ်ဦးကွယ်အော်ပါလူလုံးနဲ့တပတ်တောင်ရှိသွားပြီသူလည်းမဆက်သွယ်လာအောင်ကျွန်တော်သူ့ကိုမျက်နှာချင်းမဆိုင်ရဲလို့သူ့ကိုမြင်နေကြနေရာကိုရှောင်းနေတာလွမ်းနေဗျာမြင်နေကြသူ့အပြုံးလေးကိုနာမည်တော့မသိသေးတဲ့သူတစ်ယောက်ကစားလိုက်ပေးလို့ကျွန်တော်အများစိတ်ဆိုးသွားလားဒါမှမဟုတ်သူ့ဘဲဟာပဲကျွန်တော်စာကိုမြင်သွားလို့ပြဿနာတွေတက်ပြီးကျွန်တော်မုန်းသွားပြီလားမသေးကွယ်ဘူးအခုတော့မသေးကွယ်မှုများစွာနဲ့ကျွန်တော်အသေးကွယ်သွားပြီဗျာ